let do it, let do it. Do papa. Do you know me? Do I let me you want to come out of the chair? I didn't say, mama, that's a charming, any of the telephone will not be. Do you know me? So, ha, you go, mama, but young old, oh, same deal, a bush will return like. Do what a yit yard on it, but you go, mama, who's happy like him? Not the yama do I like. Hole young or chido, doctor, them mount, them mean mountain, two gusian, gee, nasty, the car, the serious penny. A pretty chin, a puppet, tongue a penny. And a golo moony, a muddy on your muddy, oh. She yaw she down, mamma. And do they young or chee like up here, or same gone like up here. That's when you know, a baluyale, so you're met up for gee. That's not so gee. A take ten gee like dog. Matthew, so we are saying that chicken yard. Yan and the mamma, we don't moon it all. Mama Nisi, the Luya, so let me know. And a name, I look to like love. Take up, meet the Puya, sit down on a Nandama sheet, but the walk on do the Ning Chan Yabazi, Kujama Sichan Tavi, Alo, a consum be Pichabazi, no living meta. Sit down on a Nandama sheet, Lunabima, but the walk on do the Ning Chan Yabazi.Kujama say Chantabi, Alon do in Santa Akono Pibi, Pio Shinpo Dwego, Nyochi, Lulu Live, Sakaloma to Legay Samshibu. A Joshi so Kongsong Picha Bazi, Lunyo like Bo, Nyo like that Chimabe, Mimisi and Wifi Trapala. She the Mia Bokuri, Sima, Fayante, never Chichin no Mayao. Go ya Archifudo Lode, Machamaja, look people Lode, Dosima at a Taka, Archi Navy. No, Piwa Pibu.A piece of my view, or the unguarded team, I don't know how you know, what can come out of giant. Look, take the louder sheep. Hello, meet that have been in the chicken tita, lad, with the trailer. Be done in my tang demi, so down on a party tang data. Tight the light and lemma tatty yard. That's that ball. Be done in a paper, nape beta. The gulombo, come on, maybe cheap so. Meet that booby, but what you're going to put it, baby, so ye, a mina machine book. Be done a pig of sai boyard. Get a meta tap it. Now let me know. A cheer you wine yard. Be a new wine. Be the mob. Only one call. Susu says an emetta boy do chantazi. A taka, let it go. Say to up your body. See, I see a pure pool. Let me sanji jida, a prisoner. Be of the satin day. That's a soda. A young swam body. Get Bobolin lima biobame.Dilu tau ye kwete, dilu ye bude. Spoo, popo, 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 and a sude. The sire swung ali. The Yamogadita san, the dokane, Ozalina bossi, deyue. Noemi, the pen, sepe, windy soda, the game and that. Nabima, she had regularly chose a sepia party. Let me do look food. The puare, a mian of local. Ye kwete, my popo, where sudari. Sam pude, pop. Now don't look dog, the dear Haria Macomu, so you dolly, Bawaria.Dino, the salas who like all, let my daddy win at it. Eh, the saga la lule live. Do a meaning, thank dead had at the saga. Father Nangu, Hillan, don't you like Azani Pokumia Gipsia, Josa Yabalu, eat Shimpialo, a meaning solid or Hodi, daddy, a montone. Father no, a young chip deposan, a young lomas with deposan. Eddie, mankan, let the satiaha. Blue blue, your mamma, you daddy, I win at all. Eddie, change your appeal, guy, be Nick Beta.ข้างหน้านี่เว้ยในไหนกันเนี่ยคุยอย่างดีฟังพี่ชิยังติดตาละอ้าวว่าเขาเข้าตาเว้ยสั่งลอยยาดาเว้ยลาไม่รู้เปลี่ยวชินละฟาดมีดิชิยังลงในใครนะเมตตาบัวเดสาสุเมตตาบัวเดสาสุเมตตาบัวเดสาสุอะไรนี่เว้ยฮ่ามองหัวเนี่ยอารมณ์ไหนดาเสียวว่าขนาดเปลี่ยนตัวดานัสเน่ทากเก็บข้างหน้าเว้ยนายยิ้มให้เมื่อเสียวว่าเปลี่ยนมาหรอฮ่าลุ่มอ่ะอ้าวเสียงกล้องเลยจ้ะฮ่าตัวตัวเด็ดอะไรเปล่าดูชิยังนายยิ้มให้เนี่ยมาเปลี่ยน
Chưa, tôi lùi lùi ra nè. Chưa, ý kiến này. Đâu, màu nó mơ đi cả. Nó là bộ. Nói mà mà biết đấy. Chân nguyên là tông yên đi xuống phê mùi này. Nó chẳng mùi lùi lùi phê mùi này không mà tỏa vì phê hữu tỏa vì tăng tế bí đó ảm lùi tỏa lùi mà mùi. Nên xảy nên tăng đi. Đâu, chân nguyên là tông yên đi phê mùi này mà chỉ dễ chạp bị lùi mẹ. Thầy đi bà đi, bíu kiến dễ đi. Hả, lùi tăng yên màu nó đi có lùi quay ถ้าอะไรก็ไม่รู้แล้ววิโนอภัยยีเสชั่งไหนตอบอีกกูจะรู้แล้วเล็กๆเนาะอามูไม่จีอามูส่วนไงก่อนแต่ก็ส่วนไงอ๋อไปสั่งกงกุลิจิได้ลูกจ้าอภัยยีโนมาสู้ลูกเฮ้ยโอ้ยดาริเฮยีจีน่ะทำเมื่อกูกว่าแต่สักมีรู้กันนั่นละจะยังได้สิ่งตัวยิ่งมากเงี้ยโซโซ่เชลีเทสัว
တောင်းကိုဟိုလမ်းတည်းနှလရှင်ရင်တော်ပြီဟဲ့နှလမဟုတ်ဘူးဟာနှစ်ပေါင်းများစွာရှင်တကယ်ဟုတ်လို့လားဟုတ်တယ်ငါအာမခံတယ်လို့ပြောတာကိုမယုံဘူးလေသူကလည်းအเจ้าမြင်ဆရာလည်းမဟုတ်တော့ငါအာမခံတယ်လို့ကြွားတာမဟုတ်ပါဘူးနှစ်ပေါင်းများစွာရှိပါမယ်ကဲအဲ့ဒါနဲ့ဟိုသူ့မွေးနေလဲကြာရောအိမ်ရှိမှရှိတယ်ဖျားသိမ်ကြီးကိုရေစစ်ချလူတယ်ကိုတိုင်ကိုဝီချဲလေးနဲ့သွားပြီးဟာပျော်ပျော်ရွှင်ရွှင်လန့်လင်နေပြီပွင့်နေမတိုင်ခင်ကလေးကခဏလေးပဲရစ်ပိုင်းပဲတပတ်လောက်ပဲကြာတယ်အဲ့လိုကြောင့်တတွေ့နေပဲမှာနစ်ပေါင်းများစွာအသက်ရှင်နေတဲ့အခုအာမကြီးဖြစ်နေမှာလားနေတိုင်းလို့တို့မိသားစုတွေကနိမေတ္တာပို့တဆာဆိုတိုင်တယ်ကိုပြုထားတဲ့ကောင်းမှုတွေရှိတယ်လေအကောင်းဆုံးကုသိုလ်နဲ့တိုင်တယ်တို့ကသာသနာပြုကုသိုလ်မို့လို့လက်ကသစ္စာအားစွမ်းတာကိုအဲ့ဒါတယောက်အဖေတယောက်နောက်အမတယောက်ဦးတိန်အောင်လက်ကီပလေးစ်လေသူ့မိမဘိတ်ကဘိတ်တိန်အောင်ဆိုတာသူ့မိမအမအကြီးဆုံးကင်ဆာဖြစ်တယ်သူကကင်ဆာရောဂါဖြစ်ပြီးအချိန်ချင်းခါခါဆေးရုံတက်နေရတယ်တို့ကလည်းအဲ့ဒီအချိန်မှာဓမ္မတုတ္တဆိုပြီးတော့အင်းလေးမှာရွှေကျုံမြို့ဟိုတယ်မှာတယောက်ပွဲကျင်းပမနေ့ကကြာပြန်ရတော့မယ်ဒီနေ့နေ့လေခဏနားနေတော့ချင်းမှာဖုံးဝင်လာတယ်အခုရုပ်ရှင်ရိုက်နေတဲ့ lavender ဆိုတာအဲအဲ့ဒီတူမလေးကသူ့သမီးလေးပါပဲသူကဟိုတော့ဒါသူကသူထုတ်လို့သူလို့ခုရိုက်နေသူကဖုံးစိတ်ဦးလာရေးလေမမမမသိတော့မယ်လေအခုအကြမြင်ဆရာမကြီးသိပါလေအားလုံးကဘာကျော်ဆရာမကြီးကဒီတောင်မကျော်တော့ဘူးတဲ့အရင်ရင်းနေတာအဲ့အကြမြင်ဆရာမကြီးကသူတို့မိသားစုနဲ့ကဝင်ထွက်သွားလာနေလို့လုံးဝမရတော့ဘူးသေပြီလေဒီတခါတော့တော်ယုံကြည်တော်ဟုတ်ကြောင့်ဆံမောင်းတာအမှန်နဲ့လေအလုံးကြောက်ခုမှာပါအဆန်ဆိုလေဘဏ္ဍပန်အဖဖပြနိုင်တယ်အကုန်လုံးပြောနိုင်တယ်အဲ့ဒါနဲ့သွားပြီဗောမောင်းတော်ကလည်းသေးပြီဆိုပြီးတော့အာငုံငုံယူယူနဲ့ဖုံးဆက်တော့အဲ့ဒါနဲ့တို့ကလည်းပဲခက်ခက်ခက်သမီးခဏနေရောခဏနေရောဖုံးဆက်ရင်တာခဏနေရောခဏနေရောဆိုပြီးတော့ကိုယ့်ကိုယ်တိုင်တယ်ကြည့်တယ်သက်စာဆိုကြည့်တယ်မသိဘူးဆိုတာပေါ်လာတဲ့အယောင်မှာချက်ချင်းဟဲ့မိငယ်မသိဘူးမိမိဦးလာပြောနေလုံးဝမသိဘူးနော်နင်တို့ဦးလာမနေ့ပြန်လာခဲ့မယ်နင်တို့အားလုံးမေတ္တာပို့ပြီးတက်ဆာဆိုထားကြနဲ့ကုတ်ကုံတော့လည်းသူတို့ဆိုထားသိနေမို့လားအဲ့လိုပြောပြီးမနေ့ပြန်နောက်တရက်ကျတော့ရန်ကုန်ပြန်တယ်ကဲအချင်းချုပ်ပြောရင်အမနာမှာဒီတိုင်းသွားလှုပ်တယ်နှစ်ပေါင်းများစွာသက်ရှင်အော်အော်ပြီးတော့အเจ้าမြင်ဆရာဝေါ်သိမယ်ပြောထားယူခုမသိဘူးလေတကယ်တော့လေမေတ္တာတက်ဆာကိုလှုပ်ကြည့်ကြည့်ပါလို့နော်ဒါနာသမီးတို့ရောကိုကျော်နေဦးရောအခုပါပဲပြောပြောအခုလူနာရှိနေတော့လက်တွေ့လက်တွေ့အခုအမေရှိတယ်အခုလက်ရှိအခြေအနေ situation ကိုကြည့်တာမေတ္တာကောင်းကောင်းပို့ကိုတို့ပြောသလိုလေစကြဝဠာအနန္တပြီးတဲ့ခါမှာကိုယ့်ရဲ့အနုနဲ့အဝဝိုင်းပို့ပြီးတဲ့ခါမှာအမေကိုစိုက်ပြီးပို့မေတ္တာတရက်တည်းမသိတာရင်နှစ်ရက်သုံးရက်သီးရက်သိတာလာလိမ့်မယ်နောက်သစ္စာတိုင်တယ်ကိုပြုတဲ့ကောင်းမှုတွေအားလုံးမှာရှိအဲ့ဒီသစ္စာပြုပြီးသစ္စာတိုင်တယ်ပြီးတော့တပေးကလူကနေချေရုပ်တရက် scientifically တို့စဉ်းစားတယ်ပေါ့ဘာအဓိပ္ပာယ်လဲဆိုတို့စဉ်းစားကြည့်ဒီဓာတ်တွေကဘာမျိုးအကျိုးရှိနိုင်ကြလဲသုံးသပ်ချက်ပေါ့နော်နှစ်ပိုင်းတို့မြင်နေပထမတစ်ပိုင်းကကြတော့ဓာတ်ရဲ့သဘာဝဟာခန္ဓာကိုယ်ကဓာတ်နဲ့ဖွဲ့စည်းထားတယ်ဟိုကိုရီးယားဘာဓာတ်နဲ့ကုနီတို့မြန်မာမှာလည်းပဲဘာဓာတ်နဲ့ကုနီတို့ရှိတယ်မဟုတ်လားအဲ့ဒီဓာတ်တွေကိုသက်သေပြားတော့ခက်တယ်ဘာလျက်ဆက် wave တွေနဲ့ကုတာလို့ပါလို့အဲ့ဒီအတိုင်းကိုယ်စီရံနေ world power တွေထွက်လာတယ်တချို့ရှိပါတယ်အချို့ဝယ်ပါဝါဆိုတာအလုံးပြီးမှာပေါ့တော့ခတ်ထားတာတွေ့လေဒီကနေ့တော့စိတ်တကူနေလေပေါ့ဖွက်တာတော့အဲ့ဒါနဲ့ဆက်ဆက်ပြီးတွေ့ရဝယ်ပါဝါတွေရတယ်ပေါ့အဲ့ဒီဝယ်ပါဝါမေတ္တာနဲ့သစ္စာရဲ့ဝယ်ပါဝါရဲ့ဓာတ်တွေကလူနာစီကိုရောက်သွားတယ်လို့ထင်နေစိတ်ထဲမှာသူ့စီမှာရှိနေတဲ့ခန္ဓာကိုယ်ကလည်းဓာတ်ကြီးလေးပါးနဲ့ပေါင်းထားတာကိုဘာထူအောင်ဝတ်တေဇောဝါရောလေရင်းမြေလင်းမိအဲ့တော့ကိုဟိုဘယ်လိုပြောမလဲဘယ်လန့်စ်လုပ်ပေးတယ်ထင်နေစိတ်ထဲမှာတို့ကျောင်းကရေချိုးတဲ့တယ်ဆိုတာဓာတ်မမြလို့လေအဲ့ဒီလိုမျိုးထင်နေပေါ့fast dan ne da normally bo second ga do anzi to khu ga do pokku ri a long wa ayan chit da be mitta ne tassa ko tha tain de ba pokku ri sao shao de bya do wa tu do ko ho chi nyu pi lo tu a ko ni de ga ko gwe ni na ma hup ba ma tu do chit da do ma phin ne mai swe myan do pu kaung da bo a di mai swe di ga na sao shao de do let twe le jing naw phit de do tu do do a ma ko mai swe kwe kha tu lo myan nai သေးပြီဆိုတဲ့ကောင်လေးတော့ဆွဲထုတ်သွားတာပဲကိုမဆွမ်းနိုင်ဘူးလေလူမဆွမ်းနိုင်မှဆိုရှိပါတယ်တို့မဆွမ်းနိုင်ဘူးဒါပေမဲ့သူတို့လည်းဆွဲထုတ်တာပဲဒါသူတို့အလုပ်တွေတို့နဲ့မဆိုင်ဘူးဒုက္ခအစီတင်ဖြစ်တယ်တို့ပြီပြီတို့ပြီးတယ်ငါသေနေရောက်ပြီချက်ချင်းမြင်နေရတယ်ဒီမြင်ကွင်းကိုလာလောက်တာဘူးလို့ကတို့ခိုင်းတော့မဟုတ်တာပဲ
เน่ตุบาเรตุบาเรนูตุบะมาตัวดอวิบิกะอนาวะปาเรตุลงวะสีเมนี่ตุฟูลามดิตุตับปงซอยฮะมอตอกะสปริงผิดตัวดาเวมงยอมากะแอซิเดนผิดเดเฉวีเชฟผิดปิรอเชียมันยาฟุกาฟุกาเดเวกะวีเชฟผิดปิรอดิมานะยั่วปอมาทิลูอะญะသိပြီသိတာပဲတကယ်ကို dangerous sick လေ driver ရဲ့နှစ်ပေးရအရှိရဟိုဟာတခုတော့စက်တခုတော့ကြုံဝင်လာတယ်ညံ့နေတယ်တကူလုံးမှာဘာမှမဖြစ်ဘူးဒီတခုပဲပေါက်ညံ့နေတာကိုသိပြီလို့ဒီစက်ကပိုင်းတွေချစ်ချင်းမြင်နေရမျက်စိကမြင်နေရပြီဘုလုံးကဲအချင်းချုပ်ပြောရလို့ရှိရင်ပုဂ္ဂိုလ်တွေနဲ့သူကိစ္စသူ့အတူရှိတာကိုတို့လက်ခံပါတယ်ဒါပေမဲ့တို့မကိုးခွယ်ပါဘူးနှမျိုးဖြစ်နိုင်တယ်ပေါ့နော်ဒါကိုယ့်ကိုဖြေရှာကြည့်တာမှာ scientifically ကတော့ဓာတ်ပဘဝပေါ့စကင်းကတော့ပုံကူများနဲ့လဲချက်ခင်ကြပါတယ်โอเคဒါဆိုသတိသဘောပေါက်လာသည်ရှိသမျှတတ္တဝါတွေအားလုံးတတ္တဝါဆိုဒီမှာလူနဲ့ပြမှာတတ္တဝါတိရစ္ဆာန်ပိတ္တံကဆိုအကုန်ပါတယ်ကိုယ့်ရဲ့မေတ္တာဓာတ်တွေကသူတို့စီရောက်တယ်ရောက်တော့ပါဖြစ်လဲဆိုရင်ရက်ွက်ထဲမှာလူချင်းလူခင်ပေါ်သလိုမနေ့ကကိုယ်ကြုံနေဦးပြောသလိုပေါ့ volunteer spirit လေဝန်ကျင်ရဲ့ကောင်းချိုးတွေကိုကိုသွားဆောက်ရှောက်တော့သူတို့ကလည်း automatically ကိုလာပြီးတော့ချစ်ခင်ကြတယ်လေ။ဦးကျွန်တော်လက်တွေ့မဟုတ်လားနော်ရက်ွက်မှလေ။တကူဖြစ်ကိုဆောက်ရှောက်ပြီးတော့သူတို့ဆောက်ရှောက်နေတယ်ကိုကလာဆိုခေါ်ကြမလို့။လူမျိုးစိရှင်းမှာအများကြီးတွေ့ဖူးတယ်ကိုတိုင်းလည်းဖြစ်ဖူးတယ်။ကိုတပြည့်လေးကိုလည်းဥမာပေါ့တပြည့်လေးတယောက်ဆိုရင်ကိုဆုံးမနေတဲ့အခါဆုံးမလို့နားမထောင်ဘူး။ဒါပေမဲ့ကိုကခွက်လွှတ်လိုက်တယ်။ဒါပေမဲ့ပက်ပင်မော်နီကိုရိုက်ချလိုက်တာပဲ။ဂျိုးထိုးပြီးကြလာတာပဲ။ရိုက်တယ်လို့မြင်လိုက်ရတယ်အဲ့လိုမျိုးပေါ့။ကိုခိုင်းတော့မဟုတ်ဘူးသူရိုက်တယ်ကိုလည်းမဆိုင်ဘူးကြက်ပေါ်တတ်နေပြီအဲ့ဒါရှိတာပဲသူလူတွေရာလीကဲထားလိုက်ပါတော့ဒါတွေကတော့အန်စီးတွေပါတော်တန်မမြင်ရတော့လဲတက်တည်ပြန်တာအခက်ပါနဲ့သို့တော့ခုနကိစ္စတက်တည်ပြန်လို့ရတယ်ဒီလူနာတွေပါလीဆိုရင်နိမေတ္တာနဲ့သစ္စာနဲ့တိချလုပ်လုပ်တာသားပြန်လीအေးသစ္စာတိုက်တယ်လားသိရင်နော်သစ္စာတိုက်တယ်နဲ့ထဲမှာရိုးရိုးကောင်းမှုကုသိုလ်နဲ့ကိုကျော်လေးကိုနဲ့တယ်နော်ပါသနာပြုတ်ကုသိုလ်လို့အဲ့လိုတိုင်တယ်ကိုကျော်လေးဦးနဲ့သမီးတို့မှရှိနေတာပဲသာသနာပြုကုသိုလ်တွေဆရာဘယ်လိုတိုင်တယ်ရမလဲသစ္စာဆိုင်တယ်အချင်းနှုတ်ပြီသာသနာတော်နဲ့ပတ်သက်ပြီးတော့လေဟိုတလုံးချင်းတူရောက်မောသဘောတူဝင်ရပြီဖြူစင်တရှင်းစွာနဲ့သာသနာပြုခဲ့ပါတယ်ဘာအကျိုးမှမမျောလဲမယ်နဲ့ impurity လို့နည်းရမယ်တရှင်းစွာနဲ့သာသနာပြုခဲ့သာသနာပြုခဲ့ဆိုတော့တတ်တော်များအလုံးတရားရရှိစေခြင်းနဲ့စေတနာနဲ့လေကိုကျော်လေးတို့အများကြီးလုပ်ခဲ့တယ်လေမန္တလေးစကိုင်းဖိန်းတွေမှာလေအခုလည်းလုပ်နေကြတာပဲဘာမှမမျောလဲပဲနဲ့ဟိုအပိယူလို့ရောင်းဝယ်လို့တောင်မှမဟုတ်တာဤသို့သာသနာကိုတတ်ရှင်းစွာဆောင်ရွက်ခဲ့ပါတယ်သာသနာကိုပြုခဲ့တဲ့ကောင်းမှုကုသိုလ်များကိုတိုင်တယ်၍တိုင်တယ်တာသစ္စာဆိုတယ်ဆိုတာအမှန်တရားကိုကျွန်ုပ်ဤလက်သည်သိဒ္ဓိပြင်းမြောက်ပါစေတည်းလောကီနဲ့နဲ့ဆိုင်ရတာသိဒ္ဓိပြီးရောပြင်းမြောက်တယ်လို့ခေါ်တယ်ဤရည်သည်သိဒ္ဓိပြင်းမြောက်ပါစေတည်းကံရဲ့ရည်ကဆူတွက်လာခြားရတာဆူးနေတယ်အဲ့ဒီရေကဒီစုံပုတ်ကွေမင်းစာတွေရာလေးညင်နာနဲ့ကိုပြေးတာတခါလေဘာမှမဟုတ်ဘူး pH ဆမ်းမြဲရေပဲဝတ်တာပဲဘာဖြစ်လို့ဒီကောင်ကြီးကြောက်သွားတာလဲအဲ့ဒါတွေကအယဆန်းကျဲတယ်အဲ့ဒါတွေကဘာဖြစ်လို့ဆိုတာတကယ်ကိုအဘွယ်ကိစ္စတွေအများကြီးရှိပါတယ်ရတယ်ရတယ်အဲ့ဒါကျတော့ကျုံးဝင်နေသစ္စာတိုင်တယ်ပေါ့မေတ္တာပွားပြီးမေတ္တာနဲ့သစ္စာပေါင်းစပ်ခြင်းခေါ်တယ်မေတ္တာနဲ့ပို့သစ္စာနဲ့ဆိုပြီးရင်အဲ့ဒီကြီးကိုမှသိတိပြင်းရောက်ပါစေတည်းဒီလိုတော့ညော့ပေးပေါ့ဤကျွန်ုပ်ဤလက်တွင်ရှိသောရေပြီးသိတိပြင်းရောက်ပါစေတည်းပြင်းရောက်တာခေါ်တယ်လေသိတိကအဲ့ဒီဆိုရင်ဒီကြီးကရိုးရိုးရေမဟုတ်တော့ဓာတ်ကြီးဖြစ်သွားတယ်ဟောဒီကြီးကိုသူ့ကိုတိုက်လိုက်တာအပိတာဟုတ်စုံမုတ်ဂွေတွေကတော့ချက်ချင်းသိတယ်ရေကိုမြင်တာနဲ့လက်ညှိုးထိုးပြီးអော်တော့တာယူလာနေမယူလဲဒီယင်မလာနေဒီယင်မလာနေអော်တာတရေတွေဆိုရင်နောက်တို့ပြောတယ်ဟိုတနေ့ကလေတရေပြောင်းပါသူတို့မှမရှိရင်သူတို့မကြားနိုင်ဘူးပါတရေကလည်းပြောလာတော့ကြားတယ်မကြားနိုင်ဘူးဘဘအဲ့ဒါနဲ့ပတ်သက်ဘဘရင်ညီလေးတယောက်ရဲ့မိန်းမကတရုတ်ပြည်ဖက်ကနေဇက်ကဖះမရှိခိုးဖះမရှိခိုးတော့သူတို့ရဲ့အိမ်သက်နေတိုင်းသူ့လာ၆တယ်တရေကဒီခေါင်းမိုးပေါ်မှာလမ်းလျှောက်ရှောက်နေတရေကြီးတကောင်သူယောက်ျားကောစီလာလို့မျိုးအကြီးမကြောက်ဘူးသူယောက်ျားဘယ်အောင်လဲပါဘာမြင်နေညာမြင်နေရှောက်ပြောနေသူမမြင်ရဘူးသူမိမအမြင်နေရလဲအမလာနေမျိုးမမမတန်းရှောက်နေပြီတနေ့တော့ဘာလို့ဆိုဘိုက်ထဲဝင်လာတော့တာဟာဘိုက်ထဲမှာမိခဲလုံကြီးဘိုက်ထဲမှာပြေးနေတာ
ဒီလိုမျိုးကြံခင်းပေါ်မှာလိုက်နေတာပြေးတာအမနဲ့ပူတယ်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 ဟာအဲ့ဒီမျိုးပြေးနေတာဒီလိုလွတ်လိုက်ပြီးတော့လေအရင်နေနေညာ7နှစ်လောက်ရှိပါပြီဆယ်လန်းကညီဝန်ခွဲညီပါအဲ့ဘဘောက်ဖုံးဆက်တယ်လေအဲ့ဘဘ7နှစ်ထိုးပြီးပြီ7နှစ်ခွဲလောက်ရောက်သွားတယ်ကြောင်ကြောင်မှန်နေတယ်အဲ့တော့အဲ့ထဲဝင်လိုက်တာနဲ့လူတွေပြေးနေတာပဲဆွေမျိုးတွေကလို့ရောက်နေတာဟုတ်အဲ့ဒါနဲ့သူမိမအခန်းထဲမှာအဲ့လိုကြံခင်းမှာလူနေတော့ဘာလို့အမှလည်းမသိဘူးသူတို့ဆောင်းဝန်ခေါ်လဲဒါယောဂယောဂမှမဟုတ်တာပူနေနေဆိုသူတို့လည်းသိနေပြီပြီးတော့လူပုံသဏ္ဍာန်ကြီးကမျက်လုံးပြူးပြီးတော့ဟောလဲထုတ်ဆောင်ဒီဆောင်ဖြစ်နေတာဟုတ်အဲ့ဒါဒိုးဝင်သွားတယ်လေဒိုးခေါ်လဲစောတော့ဝေါ်တော့မဲ့ပုံစံမျက်လုံးတဝင်းဝင်းရဲ့နှခမ်းကြီးကိုကိုက်ပြီးတော့ကြည့်ဘာလို့ရှုပ်တော့လဲငါလှုပ်ထားတဲ့ကိစ္စပါညာပေါ့အဲ့ဒါနဲ့လေဘဘဘာလုပ်လဲဆိုရင် तू ယောက်ျားကိုသွားနေတော့ဆွဲထုတ်လာအခန်းထဲကညူဆွဲထုတ်လာဖခင်ကြောင်းဆောင်ရှိခေါ်လာခိုင်းတယ်ဒါဖခင်ရှိလာဆိုတော့ဖျားစင်ရှိရောက်လာပြီးတော့ဖျားရှိခိုးလို့ပြောတာမရှိခိုးဘူးဘေကက်ကလုံနေတာရှိခိုးဆိုပြတော့အမျိုးမျိုးခိုင်းရတော့အဲ့ဒီမှာရှိခိုးတော့ပစိန်ပေါက်ဘုံအကျဉ်းနောက်ကိုမျက်စောင်းကြီးနဲ့ကြည့်ဘုံတုံးခါရှိခိုးတို့ပြီးနေပြီးရောမှာနင်းနေတော့ကြမ်းနေပြီမေတ္တာပို့ပြီးတော့မင်းသူကောင်းအောင်ပြောပြီးချော့ပြီးပြောတယ်ကဲထွက်တော့နော်မင်းခဏကြာမင်းဒုက္ခရောက်တော့မှာထွက်မင်းကိုမေတ္တာပို့ပါလေကွာအမျှပေးပါလေအမျှပေးရတယ်သူတို့နိမတော်ဆဒီလိုမျိုးမတော်ဆတွေးခဲ့ရင်နိအမြတ်သာပြီဘာမှမဖြစ်ဘူးအဲ့တော့ရေတစ်ခွက်တောင်းပြီးတော့သက်စာဆိုရတာပေါ့မကြောင်းနေပြီလေချက်ချင်းပြောလို့မရတဲ့လူဆိုရင်သက်စာဆိုရတယ်အဲ့သူ့ကိုလည်းမေတ္တာပွားပြီးပုဂ္ဂိုလ်တွေပို့ပြီးသက်စာတိုင်တယ်နေတဲ့အချိန်မှာပြော့ပြတယ်မာဒီသက်စာကြီးကိုမင်းကတိုက်တော့မယ်မထွက်တော့မထွက်လို့မေဒီသက်စာကြီးဝင်ရင်တော့မခံရတော့မယ်ဆိုချက်ချင်းသိတယ်မျက်နှာပျော်ပြီးဆင်းလာပြီးတော့မတိုက်ခင်မှာထွက်ပြေးတော့တာမတိုက်လည်းရဘူးထွက်ပြေးတယ်ကင်းရှင်းသွားအောင်ခဏမြင်တာဟဲ့ဘာဖြစ်တာလဲဖြစ်သွားပြီကဲကဲကဲရေတောက်လိုက်ဆိုတယ်ရေလည်းတောက်ပြီးကလေးအခုချိန်ထိဘာမှမလာတော့တဲ့သားရေမဆမ်းဘူးလားမိလုံကြီးရောဘလို့ဘလို့ဖြစ်ပျောက်သွားတော့လို့ဘိုက်ထဲမှာမမြင်ရဘူးနော်မိလုံမြင်တယ်မိလုံကြီးရှိတယ်လားပဲသိရတယ်မြင်ရတဲ့ဟာဘဘပြောပြမယ်ဒါမင်းလို့ကောင်းရင်ပြန်သွားတော့ဦးကွာဟိုကလေးတွေဘဘညံ့ညံ့ဆိုပြောပြဘဘရဲ့ကိုတွေ့တယ်ဖိတ်ဖရဲကြီးတကောင်ခြေချိတ်ပြီးတော့ထိုင်နေတယ်ဘာဘာမျက်စိရှိမှာအဲ့ဒါလေးပြောပြမယ်ကိုကျော်လေးကိုသိမယ်လူတကြီးတယောက်နောက်မှာပြောလိုက်ရင်မကောင်းဘူးနိုင်ငံအကြီးကဲထဲကဘူချုပ်တယောက်သူ့ရဲ့အမေညဆိုရင်7နှစ်လောက်ဆိုရင်ညဆိုရင်အော်နေလက်ဘင်းကိုလူတယောက်လက်ညှင်းတာလေသူလက်ဘင်းလက်ညှင်းထားပြီးအော်ရအောင်တောင်းအော်တာအော်အော်နေတော့ခုနှစ်ရက်မြောင်ဖြစ်သွားပြီတဲ့နဘေးအိမ်တွေကိုအာနာတာအဖန်နဲ့ညှင်းနေအော်တာကိုညဆိုရင်လူတယောက်လည်းပဲညင်ထောင်းပဲခံရောက်ခဲ့ပြီပေါ့အဖွားကြီးကလည်းအသက်80ကျော်ပြီအဲ့ဒီဘုချုပ်တယောက်ပြအမေကသူကလည်းအထားတာအိဆတ်ရှိရင်ဆရာဦးမြင့်နဲ့ခေါ်ဆိုပြီးပြောတာတော့အဲ့တော့ခုနှစ်ရက်မြောက်တော့သူတို့မနေနိုင်တော့သူစီဖုံးဆက်တော့ည7နာရီထိုးပြီးသားရင်ညမလာတာဒီကောင်ကြီးကလည်းအဲ့တော့ည7နာရီဆိုဘဘသွားရောအဲ့ဒါတောင်မွေမှာပထမထပ်မှနေတယ်အဲ့တော့ဘဘလည်းတင်လဲတင်အခန်းထဲလဲဝင်လဲဝင်လာရောချစ်ချင်းသိတယ်ဘဘအထက်မှာအကောင်းကောင်းရှိနေပြီဆိုတာလေအဲ့တော့ကြည်လိုက်တဲ့ချိန်မှာပဲအမွေရကတဲ့ပေါ်မှာခဏကြာအော်တော့မှာအဲဘဘလည်းဝင်နေဝင်ရောကြည်လိုက်တော့ဖခင်ကျောင်းဆောင်ပေါ်မှာငပြိုးသီးအုံသီးတွေနဲ့ပွဲတွေ့ဖူးတယ်မဟုတ်လားငွေတိုင်ဖြောက်တောင်းနေငပြိုးသီးတွေအုံသီးတွေလို့တာပွဲကြီးလေအဲ့ဒီပွဲကတရက်ခေါ်တဲ့ပွဲကြီးအဲ့တော့သူတို့ကသာသနာပွဲသာသနာပွဲမဟုတ်ဘူးအဲ့တရက်ခေါ်တဲ့ပွဲဟောဒီပွဲကြီးကိုဖခင်ကျောင်းဆောင်ပေါ်မှာတင်ထားတာအဲ့ဒီပွဲပေါ်မှာတရက်ကခြေချိတ်ပြီးထိုင်နေတာဘဘကတွေ့လိုက်ပြီတရက်ဟိုမှာထိုင်နေတယ်အញ្ញာအိမ်သူအိမ်သားတွေပြောတယ်ဟိုမှာထိုင်နေပြီစရဲတကောင်မင်းတို့တွေ့လားမတွေ့ဘူးမတွေ့ဘူးလေဟိုမှာကြည်ဟိုမှာပွဲပေါ်မှာထိုင်နေမမြင်ရဘူးသူတို့အဲ့ဒီချိန်မှာဘဘမေးတယ်ဒီပွဲကြီးကဘသူတင်ထားတာလဲဖိုးလေးထက်ကြတင်ထားတာပါပနောက်စောက်တဲ့ပွဲလေပါပနောက်ဒီကံပြိုးသီးအုပ်ကြီးကစောက်တယ်လေဘလောက်ညံမရှိတဲ့ကောင်လေးလဲဆိုရင်အဲ့ဒါနဲ့မဖြစ်ဘူးဆိုပြီးတော့အဲ့ဒီပွဲကိုမင်းတို့ထားသမျှကာလပတ်လုံးအဖွားကိုဒီအမေကြီးကိုလက်ထဲညှစ်နေမှာပဲသူလာပြီးကြည်စားနေတာအဲ့ဒီပွဲကိုတို့ပြန်ဆော့ထေရဝါဒနဲ့ဆက်ကျင်နေတာအဲ့ဒါနဲ့ကဲအချင်းချင်းပြောရင်အဲ့ဒီပွဲကိုဆော့လိုက်တယ်ပေါ့မကန်ရဘူးဘဘကတော့ကန်ရတဲ့ကိုယ်တိုင်ဒီပရဲကြီးခေါ်လာတယ်လာမင်းလိုက်ခဲ့မင်းတို့ဒီအရာမလို့တော့ဘူးပြောတယ်လာလာလာငါနဲ့တူသွားရအောင်ဆိုခေါ်ချသွားတာကိုကျုံလေးဦးကြီးအဲ့ဩဆက်တော့ကောင်းလေဒီကောင်အနောက်လိုက်လာတာသူ့လေကိုကဒုက္ခမပေးဘူးလေလာလာလာမင်းကအမြပေးမင်းဆိုပြီးခေါ်ချသွားတာဆင်းပြီးတော့လေအမိုက်ပုံချတဲ့ခါမှာဒီငပြိုးသီးအုံသီးတွေပြစ်ချခဲ့ပြီးတော့သူ့ကိုလေပါဒနာပြုကုတ္တူတွေကိုအမြပေးပါတယ်ကွယ်အမြအမြမြတငငင်းသွားတော့မင်းဆိုတော့ဒီကတ္တလန်လမ်းပေါ်မှာဒီလိုကောက်ခုံပြီးသွားတာတွေ့လား
တခက်ကိုအကောင့်ထက် drug လိုမျိုးနဲ့ခုံသွားတာကိုမစ္စည်းအမြင်ရတယ်ကဲအဲ့ဒီညမှာလုံးဝမအော်တော့ဘူးအဲ့ဒီကလေးကနေစပြီးအဲ့ဒီအဖွားကြီးဆုံးတော့ဆုံးသွားပြီခုနောက်ပေတဲ့အထိဘာအသာမှမရှိတော့ဘူးကဲတားကြီးမဆန်းဘူးလားအဲ့ဒါကတော့မျက်စိနဲ့မြင်ရတယ်အပြင်လူမမြင်ရဘူးအဲ့ဒါတော့စိတ်မကောင်းဘူးသူကလင်းညှို့ထိုးပြတယ်ဟိုမှာထိုင်နေနဲ့မြင်လားဟိုမှာဟိုကြည့်မြင်ဘူးတဲ့အဲ့တော့မတန်းနိုင်ဘူးလေကဲတော့ဘလူတွေတရေတွေတပိတ်တွေကြောင်းတွေရှိသေးတယ်မင်းတို့ကမင်းတို့တီဗီမှာမတွေ့ဘူးတဲ့ဘဘမျက်စိရှိမှတွေ့ဘူးတဲ့ကဲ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 ပါတော့ကြောက်တာတရေကိုကြောက်လာတရေနိုင်စေဘဘပေးမယ်လေဝါမင်းရယ်လေမလိုဘူးလားတရေနိုင်စေယူမလားလောလောလေးအဲ့ဒီတရေဆိုတာဘယ်သူလဲသိလားတတော်တို့ရဲ့ဖူဖူဖွားဖွားတွေဘူးပစင်ပြီးပဲဆွေမျိုးတွေပြီးပြီးတော့လေပစ္စည်းတွေကိုစွဲပြီးတော့အဲ့ဒီပစ္စည်းတွေလာဆောက်ရှောက်တာအုပ်ဆော့ဇောက်တယ်အဲ့ဒါကြောင့်မို့လို့လောဘနဲ့သေပိတ်တာပြေးဆိုတာမဆွေရောက်မြင်မှန်းဆိုအဲ့ဒါနားလည်လားသားတို့ဟုတ်ပြီနော်โอเคကဲဒါဆိုတရေနိုင်စေရပါလေဒီဆွေမျိုးတွေတို့ပါလုံးမယ်အမျှပေးကျွန်ုပ်ပြူတဲ့ကောင်းမှုကုသိုလ်များကိုအမျှအမျှအမျှယူတော်မူပါလို့သားတို့လာမထီတော့ဘူးလူတွေမေ့နေတာသိလားတရေပူးတယ်လို့ဘာလို့ဆိုတာဟာသူတို့အများမမပေးတာလူချမ်းသာမှလည်းအလုံးပါတယ်လေဟိုဘယင်ကြီးတွေလေကထားလိုက်ပါတော့အများပါပေးတရေဒီစီဒီမကြုံမလို့သေးတဲ့ပုံကိုယ်တွေသိချစ်ပါတယ်ခုဘာလဲဘာပွဲတယ်အကျော်ပွဲကြီးလားအကျော်လော့ပွဲလို့ဘာလို့လုပ်တာအလကအမားတွေပစ္စည်းတွေနဲ့ဟိုအစားစရာဟင်းတွေသွားကျွေးတယ်မကျွေးရဘူးဒါတွေကမလိုဘူးအလကရှောက်ပြီးရှောက်ပြီးရံပြီးရှောက်ပြောတာဒီအောက်လန်းဆရာတွေကတကယ်တကယ်သူတို့လူချင်တာကအမျှအဲ့ဒီချိန်မှာဘာပစ္စည်းမှတပြောင်းမှမကုန်ဘူးသမတင်းချင်သွားပြီးခေါ်လိုက်သူတို့အလုံးအမြပါပေးပြဘဘကိုလည်းတင်းချင်မှသွားနေတာကိုအများတိုင်းပုတ်တန်ဒူတင်ဆိုတင်းချင်မှကြည့်ရတယ်လေအဲ့ဒီဒူတင်မှာလည်းပဲအနောက်မှာလာထိုင်နေတာပဲအများကြီးအမြပေးတအားကြိုက်တယ်သူတို့ကဒီစောတော့မစောမလို့စောတတ်တာသူတို့ဟိုကျက်ပေါင်းဟင်းတွေဝက်ပေါင်းဟင်းတွေရှောက်ချဲအယူတွေခွေးစားသွားတာခွေးကိုသွားကျွေးတာကျွေးပေါ်ဘာဖြစ်လို့ဒီအယူမပြီးတော့အကျော်လော့ပွဲဆိုပြီးတော့ဟင်းတွေသွားကျွေးနေတာလေနော်သားတို့သီးလားအဲ့တော့တရရင်နဲ့ဆေးစွာပါလေအများကောင်းမှုကုသိုလ်ဖျားလက်ဒီတိုင်းခိုင်းထိုင်နော်ကဲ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 အချိန်တော်လေ့သွားပြီးတိုင်းတော်